မိတ်ဆွေများအားလုံးပဲမင်္ဂလာပါဆွေဆောင်ရန် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့နှကောင်းနှမြတွေကတင့်ကိုစောက်ရှောက်နေတယ်ဆိုတာသိနိုင်မယ့်အချက်၅ချက်ပဲဖြစ်ပါတယ်တချို့လူတွေဟာသူတို့ရဲ့မွေးရပါကံလို့ပဲပြောရမလားထူးခြားချက်လို့ပဲပြောရမလားအကြောင်းမျိုးမျိုးကြောင့်နှကောင်းနှမြတွေရဲ့စောက်ရှောက်ခြင်းကိုအမြဲခံရပါတယ်တင့်ကိုနှကောင်းနှမြတွေကစောက်ရှောက်တယ်ဆိုတာသိနိုင်မယ့်အချက်၅ချက်ရှိပါတယ်တကယ်လို့ဒီຢာတွေကိုတင်မြဲလို့လို့ကြုံတွေ့နေရပြီဆိုရင်တော့တင်ဟာမမြင်ရတဲ့နှကောင်းနှမြတ်တွေရဲ့စောက်ရှောက်ခြင်းကိုခံရသူပါအစီအစဉ်လေးမစမီကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးအားပေးကြပါဦးနော်ကဲဒါဆိုအစီအစဉ်လေးပြန်လည်စတင်လိုက်ရအောင်ငှက်မွေးလေးကျလာတယ်တကယ်လို့တင်ရဲ့နားမှာငှက်မွေးလေးဝဲနေတယ်ဒါမှမဟုတ်တင်ပေါ်ကျလာတယ်ဆိုရင်တော့ဒါဟာနှကောင်းနှမြတ်တွေရဲ့တင်ကိတာပဲဖြစ်ပါတယ်တင့်ဘေးနားမှာသူတို့အမဲရှိနေတယ်ဆိုတော့ကိုပြောပြခြင်းလို့ဖြစ်ပြီးသူတို့ဟာတင့်ကိုချစ်ခင်တယ်မားစားတယ်ဆိုတော့ကိုဖော်ပြလိုက်တာပဲဖြစ်ပါတယ်အထူးသဖြင့်တမယိုးကြနေရာတွေမဟုတ်တဲ့အေကန်းအေခန်းလိုနေရာမျိုးတွေမှာတွေ့ရင်တော့ပို့လို့တောင်သေးကြပါတယ်7:17ကိုမကြာခဏတွေ့ဘူးလားဒါဟာနှကောင်းနှမြတ်တွေရဲ့ကနန်းမဲ့ဖြစ်ပါတယ်ဒီကနားကိုတွေ့ပြီဆိုရင်တင်ကံကောင်းတော့မယ်ဆိုတာအသေးကြပါပဲ။တိမ်ပုံသဏ္ဍာန်များကောင်းကင်ကိုအမှတ်တမဲ့မောကြည့်လိုက်လို့တိမ်ရဲ့ပုံသဏ္ဍာန်လေးတွေဟာထူးခြားနေတယ်ဆိုရင်တင့်ကိုလှုပ်ဆောင်ဖို့ညှွန်ပေးနေတာဖြစ်နိုင်ပါတယ်။ဥပမာအသေးပုံတိမ်လေးတွေကိုမြင်အချီရင်းနဲ့ပတ်သက်ပြီးကံကောင်းမယ်။ဒါမှမဟုတ်တစ်ခုခုလှုပ်တင်တယ်ဆိုတာမျိုးဖြစ်ပါတယ်။မွေးရနနှကောင်းနှမြတ်တွေကမွေးရနှက်နဲ့လည်းအချက်ပြတတ်ပါတယ်။ဥပမာပိုင်ရနှက်တင်းတင်းလေးဒါမှမဟုတ်ချောကလက်နှက်လို့စားချင်စရာလေးချိုမြိန်တဲ့ရနှက်လေးတွေနဲ့တို့တို့တင်းကိုစောက်ရှောက်နေကြအောင်အတိပေးတတ်ပါတယ်။နောက်ပြီးရေမွေးရနှက်လိုမျိုးတင်းပြတဲ့ရနှက်တွေကတင်းကိုတို့တို့ချစ်ခင်တယ်။စောက်ရှောက်တယ်ဆိုတာကိုဖော်ပြနေတာပဲဖြစ်ပါတယ်။ခံစားချက်တင်ဟာတယောက်တည်းဖြစ်နေရင်တော့တင့်ဘေးနားမှာအဖို့တယောက်ယောက်အများတန်းရှိနေတယ်လို့ခံစားရမှာပါ။လုံခြုံပြီးအလိုလိုပျော်နေတဲ့ခံစားချက်ကိုခံစားရမှာပါ။စိတ်ကြည်လင်ပြီးစိတ်ခွန်အားတွေကိုတွေ့မြင်သမျှအရာတွေကနေသင့်ရရှိမှာဖြစ်ပါတယ်။ဒါဆိုရင်တော့နှကောင်းနှမြတ်တွေကတင့်ကိုအားပေးချစ်ခင်နေတယ်ဆိုတဲ့အသေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့နှကောင်းနှမြတ်တွေကတင့်ကိုစောက်ရှောက်နေတယ်ဆိုတာသိနိုင်မယ့်အချက်၅ချက်ပဲဖြစ်ပါတယ်။နောက်ထပ်လည်းအကြောင်းအရာကောင်းမြတ်ကိုကျွန်တော်ရှာဖွေတင်ဆက်ပေးအောင်မှာမို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးအားပေးကြပါဦးနော်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေ။